တမီးကျော်လေးနဲ့အတူတင့်လွန်တောက်ပနေအောင်မဲ့မေမေအီချော့ပူပရိသတ်ကြီးအလုံးမဲ့မင်္ဂလာပါရှင်ကျမတို့ရဲ့အစက်လင် insider page ကနေပြန်လဲကြိုဆိုလိုက်ပါတယ်အီချော့ပူကတော့2023ခုနှစ်ဒီဇင်ဘာလမှာပဲလူလူမင်းသမီးဘဝကနေအိမ်တောင်တဲ့ဘဝကိုပြောင်းလဲလိုက်တာဖြစ်ပါတယ်2024တလပိုင်းမှာခန္ဓာကြီးကျယ်တဲ့မင်္ဂလာပွဲကြီးကိုလည်းကျင်းပထားခဲ့တာကြောင့်လူအများကတော့အားကျနေခဲ့ရပါတယ်ဤချော့ဖို့ကကလေးကိုချက်ချင်းဆိုသလိုယူခဲ့တာကြောင့်လက်ထပ်ပြီး9လကျော်အကြာမှာပဲတမီးဦးလေးကိုမွေးဖွားလိုက်ပြီးဖြစ်ပါတယ်။ဤချော့ဖို့ကဩဂတ်လ9ရက်နေ့မနက်4နာရီမှာဗုဒ္ဓဦးတမီးဦးလေးကိုလောကကြီးထဲကိုအရောက်ခေါ်လိုက်နိုင်ပါပြီ။ခြေလက်ရင်ကလည်းစုံတယ်လို့သိရပြီးမိခင်ဖြစ်သူရောကလေးပါကျမ်းမာကြပါတယ်လို့အဖွားဖြစ်သူကအတိပေးထားပါတယ်။ကိုဝင်ဆောင်ဘဝမှာကလေးကတနေ့တခြားပုံမချောနေတဲ့ဤချော့ဖို့ကိုတော့မြင်သူတိုင်းကအလှလိုက်တာပို့ချောလာလိုက်တာဆိုပြီးတော့ချီကျူကန်ဖွင့်နေခဲ့ကြပါတယ်။ကိုဝင်ဆောင်နေရလို့မထင်ရလောက်အောင်ကိုအလှကြီးလာနေခဲ့တာကြောင့်ကြိမဝဖြစ်နေရတဲ့အချိန်မှာပဲမွေးဖွားလာတဲ့တမီးလေးကလည်းအမေသူတမီးလေးဖြစ်နေခဲ့ပါတယ်။ဤချော့ပုံနဲ့တပုံစံနဲ့ဖြစ်သလိုအသားရေကစဖြူပွေးနေတာကြောင့်မထင်ရမကန်ရဆရာလေးဖြစ်လို့နေပါတယ်။တမီးလေးကအများမြင်မှာတော့ဖခင်ဖြစ်သူနဲ့ပိုတူတယ်လို့ပြောကြပေမဲ့ခြေတန်လက်တန်ကတော့ဤချော့ပုံနဲ့တပုံစံနဲ့ဖြစ်ပါတယ်။ဒါကြောင့်ကောက်ကြောင်းအလှဆုံးဖြစ်တဲ့ဤချောပူရဲ့ခြေရာကိုတော့တမီးဖြစ်သူကလိုက်ဖို့တေချာနေပြီလို့ပြောလို့ရပါတယ်။မွေးကင်းစမှာတောင်ချစ်စရာကောင်းနေတဲ့တမီးလေးကတီတီတတာတွေပြောတတ်တဲ့ချိန်ဆိုရင်ဘလောက်များချစ်စရာကောင်းနေမလဲဆိုတာတွေးကြည့်လို့တောင်ရှာနေပါတယ်။ fashion နဲ့အလှပရေးရာမှာအမြဲတမ်းအပြည့်ပြင်ဆင်နေတတ်တာကြောင့်တမီးဖြစ်သူကိုလည်း baby fashion ကွင်းလေးဖြစ်အောင်လုပ်ပေးမှာကတော့တေချာပါတယ်။တာမီးနှစ်ယောက်အမိုက်စား fashion တွေနဲ့လှပနေအောင်မှာကိုတော့ပရိသတ်တွေကကြိုတင်မြင်အောင်နေကြပါပြီ။ဤချော့ဖို့ကတမီးဖြစ်သူရဲ့နာမည်ကိုလည်းတခြားဘသူနဲ့မှမတူအောင်ထူးခြားတဲ့နာမည်လေးပေးထားခဲ့ပါတယ်။ Izzy Isabella Mon ဆိုပြီးပေးထားခဲ့တာဖြစ်ပါတယ်။တမီးဖြစ်သူကငကားနဲ့မှမွေးဖွားခဲ့တာကြောင့်အခုလိုနာမည်လှလှလေးနဲ့အထွတ်ထိပ်ရအောင်မှဲထားခဲ့ပါတယ်။တမီးလေးကမွေးကင်းစားပုံလေးနဲ့တောင်ဆိုရှယ်မီဒီယာမှာမြန်မာပြည်မှုစိတ်ညစ်နေတာဆိုပြီးနာမည်ကြီးလို့နေတာဖြစ်ပါတယ်။တမီးဖြစ်သူတို့ဆိုရင်မမွေးခင်ကတည်းကအသေးစိတ်ကိုပြင်ဆင်ထားခဲ့တာပါ။မွေးပြီးသွားရင်တော့တမီးလေးနေဖို့အခန်းကိုလည်းအခန်းအကြီးကြီးမှအကောင်ဆုံးပစ္စည်းတွေနဲ့ထည့်ထားပေးတာကြောင့်နေချင်းစရာအခန်းလေးဖြစ်လို့နေပါတယ်။ဤချော့ဖို့ကတမီးဦးလေးအတွက်အရန်ကိုရင်ခုန်စိတ်လှုပ်ရှားနေရဖြစ်ပါတယ်။မွေးကင်းစားအရွယ်တမီးလေးနဲ့ရင်ခွင်မကွာစောင့်ရှောက်ရအောင်မှဖြစ်လို့အလွတ်ပညာလုပ်တွေကိုလည်းရည်နာထားအောင်မှဖြစ်ပါတယ်။နောက်ထပ်ကလေးအရွယ်ရောက်မှသာတရုတ်ဆောင်အလုပ်ကိုပြန်လုပ်တော့မှလည်းဖြစ်ပါတယ်။ဤချော့ဖို့ကတော့အိမ်တော်ကြလည်းကံကောင်းတဲ့သူတစ်ယောက်ဖြစ်တာကြောင့်တမီးကျော်လေးပါရလိုက်တဲ့အချိန်မှာတော့အရာရာပြည့်စုံသွားခဲ့ပါပြီ။ခင်ပွန်ဖြစ်သူကစီးပွားရေးလုပ်ငန်းမှာမြောက်စွာပိုင်ဆိုင်ထားတဲ့ခရိုနီလုပ်ငန်းရှင်ဖြစ်တာကြောင့်ဘယ်အရာအတွက်ကိုမှပူပန်တော့ကရောက်ရတာမျိုးမဖြစ်တော့ပါဘူး။ဒါကြောင့်မို့လဲယောက်ျားရကံကောင်းလို့အိမ်တော်ရေးတရားကစိတ်ချမ်းသာနေရတဲ့ဤချောဖို့ကိုလူတိုင်းကအားကျနေရတာဖြစ်ပါတယ်။တမီးချောလေးနဲ့အတူတင့်လွင်တောက်ပနေအောင်မဲ့မိမိဤချောဖို့အပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။